ဲ့ဒီနေ့မှာတော့ Temple Area ရရဲ့ဘောကဘယ်လောက်ထိတနာဖို့ကောင်းပြီးလောင်းမြိုက်စရာကောင်းလဲဆိုတော့ကျွန်တော် gameplay လေးနဲ့တူလက်တွေ့ပြသပေးသွားမှာပဲဖြစ်ပါတယ်လောင်းနေတာဖြစ်တဲ့အကြောင်းမလို့အစဲလေးများပါသွားတယ်ဆိုရင်တော့ခွင်းလုတ်ပေးကြဖို့အတွက်တောင်းပန်ပါတယ် Oh my god flick guy နဲ့ပါသွားတာကောင်းလိုက်တဲ့ Franco ကွာ Okay ပဲတတ်နိုင်တယ်ဟာလာအဲ့ချိန်မှာမဆမန့်ဘာပြောလဲဆိုတော့ load တက်တာဟာငါဘာလုံးလို့တော့ဟာဘာမြန်မာလို့လဲဘာမြန်မာလို့လဲမြိုက်စီအရရဒီမားရဲမှာဘီးသေးဦးထက်လာမယ်ကျွန်တော်ပိုးသရှင်ကောင်းကြီးယူတာဗျာဒါပေမဲ့ enemy dance ဆွဲလိုက်တယ်ပါသွားတယ်အဲ့ဒီချိန်မှာကျွန်တော်တို့ဘက်ကတရက်ကွာလုံးရောက်ပြီးတော့ဝေထလာတယ်လို့ငါကောင်နေရ enemy ဘက်ကပုံးနေမှာဒါလေးတော့တွေးကြလေကွာအုံလုံးလေးကိုသုံးပြီးတွေးကြဟာခွိတ်တယ်မိုက်တဲ့ကောင်နေကွာစိုက်တယ်ညစ်နေပြီးစိုက်တယ်ညစ်နေပြီးကောင်ကြီးတို့ဒါပေမဲ့လဲဆောင်းတော်ကြီးပါတယ်ကြောင့်ပွဲကတဖန်ပြန်ပြီးတော့တာသွားတယ်တာသွားတဲ့ချိန်မှာကျွန်တော်ကလောတော့ရမယ်ဒါပေမဲ့လည်း enemy ဘက်ကမီယာရှိနေသေးတယ်ဆိုကျွန်တော်ကဘောပေါ့အဲ့တော့ကျွန်တော်မီယာကိုကိုယ့်ရောက်ကာထွက်လို့မှာချက်ချိုးလိုက်မီယာရှိနေတယ်ပြောတယ်နော်အဲ့ဒီမှာကျွန်တော်ကမီယာကိုလုံနေမယ်ချိန်မှာရောက်ရဲလောလုံလေကွာလောလုံလေဒါပေမဲ့လည်း enemy ဘက်က hyper ကျန်နေပြီဆိုတော့ဝင်လာတဲ့ချိန်မှာကျွန်တော် refill ပေါက်မှာကြောက်တဲ့အတွက်ကြောင့်မလို့ enemy hyper ကိုသွားပြီးတော့ကျွန်တော်ဘာလုပ်လဲဆိုတော့ stand သွားပြီးတယ် spell သွားတောင်းတယ်အဲ့ချိန်မှာမီယာလောရသွားတယ်လို့ကတော့ hyper က retreat ကို retreat ကိုမီယာကဘလုံးလုံးလောရသွားတာတော့စဉ်းစားပေးကြပါဦးခေါင်းကြီးတို့ယာရီကိုပေးကိုတော့ငါစိုက်တယ်เนี่ยสิทธิ์เนี่ยเนบีโลอเซงก็ไม่เปียร์တော့อเซงไม่เปียร์တော့ဘူးဓာတ်ริมกาเตวတစ်ချက်ရှုံးကျွန်တော်ပွဲရတော့အကြာကြီးဖြစ်နေပြီယာသိရမလားဒါပေမဲ့လည်းကျွန်တော်ရှေ့မှာยีดียาลาเนี่ยไฮโลကြီးဆိုတော့มาตองกะลองเนี่ยมาသိတဲ့အတိုင်းเนี่ยအဲ့ဒီမှာမီယာဝင်လာမှာဆိုတော့ကျွန်တော်သိအဲ့မဝင်လာပြီကျွန်တော်မတ်တမပြေးတာဟာဟေ့အောင်ကြည့်ဦးမတ်တမောက်ကြာဝင်းချက်နေပါဖွင့်ပြီယာကွာမင်းတို့ပြစ်နေတာမဟုတ်ဘူးဝင်းချက်ဘာလို့ခေါ်တော့ကွာကကိုမေကိုနွားကွာတကယ်ဆိုတဲ့ကောင်ချိုးသူတကောင်နဲ့ကြံခဲ့တယ်သူတကောင်နဲ့ကြံခဲ့တယ်ကစိတ်တွေညစ်နေပြီဒီလိုကောင်မျိုးနဲ့ဆော့နေရတာကွာသူဆက်နှကသေးတော့ပျော်နေတယ်အလိုမတာကွာစိတ်တွေညစ်နေငါဆွဲဖြဲပြစ်ချင်တယ်ဆွဲဖြဲပြစ်ချင်တယ်ကောင်ကြီးတို့ပဲစဉ်းစားကြည့်တော့ကဲဒီလိုမျိုးပွဲနဲ့ဘလိုမျိုးယုံပြီးတော့ဘလောက်ထိလောင်မြိုက်စရာတွေဆက်ကောင်းမလဲဆိုတာသိချင်တယ်ဆိုရင်တော့ TVO လေးတာဖုန်းတီးကြည့်လိုက်ကြတော့ဗျာကဲဂိမ်းလေးစားပြီးကောင်းကြီးတို့စောင်းကြိုးရဒီနေ့လောင်းနေတယ်လောင်းနေတဲ့အတွက်ကြောင့်မစောင်းနေလောင်မြိုက်နေတဲ့အတွက်ကြောင့်ဘလို့ဒီနေ့ဂိမ်းဝေးတော့မပေးတော့ဘူးကောင်းကြီးတို့ဟုတ်ပြီနော်စောင်းကြိုးစောင်းရနေလောင်းနေပြီမြောက်မှုဆိုတစ်ချက်ကြည့်လိုက်ဟိုဘက်ကမီးရဗျာကျွန်တော်ဘက်ကဒီမဲ့ဘာလဲဆိုတော့ဘရူနိုဘရူနိုဆိုအားလီမှာစောင်းရဲကျန်းနေကောနော်ဆက်ဆက်အော်ယုံရေးဘလူးပါပေါ့ what the fuck ယောက်ရေးခဏလေးငါကာပါပေးမယ်ငါကာပါပေးမယ်ငါကာပါပေးမယ်ဟမ်ငါရဲ့စိတ်လားစိတ်လားနားလားနားလားကောင်းလေးမင်းလိုက်ကန်တော့မင်းလိုက်ကန်ငါဘာမှမပြီးတော့ဘာမှမပြီးတော့ဟာယောက်ရေး level 2 fan နဲ့နေရှော့သွားတယ်ဟီရိုကီအားကောင်းမရလိုက်ဘူးယောက်ရေးယောက်ရေးခဏလေးခဏလေးဟာယောက်ရေး level 2ကိုသွားကြီးသုံးလိုက်တော့မင်းအမှားကွာတိတ်ဆွဲမင်းရှောင်းစရာမရှိတော့ဘူးပေါ့မိုက်လိုက်တာကွာဟာငါလည်းခွိခွိထမိုက်တဲ့ကောင်ပဲကွာငါစိတ်တွေညစ်နေပြီစိတ်တွေညစ်နေပြီခဏလေးအမခိုးခွက်ရောက်ခိုးခွက်လည်းမရဘူးပြဝင်းကန်လေးဝင်းကန်လေးငါ့ကိုဒမ်းမေးပေးထားလားဟာရောက်ရေးမီးရောအကောင်ကိန်းနှစ်ချက်ပဲကန်အမနှစ်ချက်ပဲကန်အမအလုံးစုံသုံးချက်ပဲကျွန်တော်အဲ့ဒီအကြာကြီးနေနေတာဗျာအခုတော့မင်းလည်းသေရပြီပထုပ်ကသေမဲ့အတူတူတော့ဝင်းကန်ပြီးတော့မီးရကင်းယူလိုက်ပြီးသွားပြီကွာကြည့်လိုက်အောင်သေပြီမင်းလည်းကောင်းကြီးတို့ရာဘလို့ဂိမ်းဆန်တော့ဘလို့ဂိမ်းဆန်တော့ယောက်ရီ point တစ်ထောင်လောက်နှီးပါမှာဒလုံးမသမမျိုးရှိသေးတာလားဟာယောက်ရီဒိုက်ငေါ့နေဒိုက်ဒိုက်ပြကြီးကဒိုက်လို့ရပြီအမဟိုင်လို့ဆိုတာအဲ့လိုဒိုက်လို့ဆောင်းရန်ကောင်းတာကောင်းကြီးတို့ရာဒိုက်လို့ဆောင်းရန်ကောင်းတာချက်ချိုးလိုက်အမေအခုတော့ပြောနေရတာပေါ့နော်ပြောနေရတာပေါ့အေးစင်းလေးပဲဟဲနေရပြီကောင်းမျိုးအဓိကဒိုက်အဲ့လိုမျိုးတိုက်ရတယ်ဟိုင်လို့ကဆောပိုင်းမှာသူ့ရဲ့ range နဲ့ဆိုရင်ဆောင်းရန်မိုက်တယ်အေးစင်းလေးပဲဟဲလို့ရတယ်ခန့်ယောက်ရီ level 2ကိုသုံးပြီပါပြန်ပြီကွာငါကောင်းများlever 2ဆိုရင်မတုံးနဲ့ကွာမဆမန်းရအကရောက်ကိုင်းလည်းလာမပြီးဟာရောက်ရေလိုတက်နဲ့ငါနဲ့ဘာဆိုင်လို့တော့ကွာငါမင်းမှလည်းမယူမိပါဘူးကွာတော့ဆိုးနေပြီလို့ပါပြန်ပြီးချိတ်ကရောက်နေခဏလေးလေအာမေးရှိနေတာသစ်သီးရန်နဲ့ငါကောင်သုံးကောင်လုံးကဝုန်းကနေနဲ့ဝင်ချလာတယ်လို့နော်တောင်းစီရဲကွာစနာပဲကြည့်တော့အဲ့ကိုမေကုန်တော့လေဘေးနောက်နောက်မှာဘေးရှိနေတော့မြင်ရဲ့သားနဲ့မြင့်ရဲ့သားနဲ့ဆုံးချမပြည့်တဲ့ကောင်းနေကွာငါသိမ့်ညင်နေပြီငါသိမ့်ညင်နေပြီဒါပေမဲ့လည်းကိစ္စမပြူကိစ္စမပြူကောင်းညို့အေးစိလေးဟဲ့ဒီဘက်မှာငါနှကောင်ထိမ့်မိတာလည်းမင်းတို့ဟဲလို့ရတယ်အကောင်ဆက်ဟဲအကောင်ဆက်ဟဲခဏလေးခဏလေးငါအကောင်ဆက်ဟဲတာဟဲတာဟဲတာကျွန်တော်ရဲ့ဘလူးနိုကြီးခဏလေးကျွန်တော်ဘီဘလူးနိုမတ်ကိုကြီးမတ်ကိုကြီးမီယာနဲ့ဘလူးနိုနဲ့တွေ့ရနော်ခုနမှတ်နဲ့ပဲကြီးသေးတယ်လက်ကိမရောက်သေးဘူးလက်ကိမရောက်သေးဘူးမီယာသက်သွားတယ်လို့ကွာဘလူးနိုပလေယာတွေမြင်မင်းတို့အမုတ်ချိန်မှာကွာအမုတ်ချိန်မှာအာလီဂိမ်းမှာဘရူနိုဆိုတာဆောင်ရမ်းကျန်တာကွာမီယာလောက်ကောင်မျိုးခြုံရတယ်လို့ကွာကြီးကြီးမှသမန်းနဲ့ပျော့ကုန်ပြီလို့ပျော့ကုန်ပြီလောင်းနေပြီ
လောင်းနေပြီကွာလောင်းနေပြီကောင်းကြီးစဉ်းစားလာကြည့်လိုက်တော့အာရောက်ပြီကျိတ်ကလည်းကောင်းနေတကယ်ကောင်းနေရောက်ပြီမဝင်လာနဲ့လေစောက်မှတ်ကောင်မရှိဘူးငါတို့ဘက်ကကောင်းကြီးကငါချိန်မိပြီဆိုတော့ငါတို့ဘက်ကကောင်းနေအကုန်လုံးကအုံးကနေနဲ့တရက်ကွာလုံးကွာသဆန်ကျဲလိုက်တယ်လို့မျိုးဝုံဝုံဝုံဆိုဝင်လာတာကွာငါလက်ခွေးကွာငါစိတ်ညစ်နေပြီငါစိတ်ညစ်နေပြီဟာတော်တော်ဆိုးနေပြီချင်းနဲ့တော်တော်ဆိုးနေပြီကောင်းကြီးလိုပဲကြည့်တော့နော်ဟောမေးလေးရှိတယ်မေးလေးရှိတယ်အဲ့မေးလေးကသူကသူ့ရဲ့ idea ဒါတော့သူလေးဘောတင်တာယူမထားဘူးတော့လေးဘောတင်တာယူမထားဘူးသူ့ရဲ့ idea သူချောင်းစံနဲ့ဆော့နေတာအယောက်ကြီးခဏလေးမိရကသူကလေကိန်းပါဆိုရင်ကျွန်တော်တို့လုံမရှင်လို့မရအောင်မိရနဲ့ကျွန်တော်နဲ့ဘိုင်ဝမ်းဆိုရင်မိရကျွန်တော်လုံမပြစ်လို့မရအောင်ဘာလို့လဲဆိုကျွန်တော်မှာ vengeance ရှိရယ် level 2 fast ရှိရယ် race ရှိရယ်အဲ့လိုမျိုးရှိတယ်အဲ့တော့ကျွန်တော်တို့ကလေကိန်းမှလည်းမီယောင်နိုင်နိုင်နေဆိုတော့မျောလေးချက်နေနေဆက်ဆော့နေတာဗျာပြင်လာလို့ဘယ်ဟိုကလည်းမလုပ်ဘူးသူ recall လဲစိတ်ညစ်တိုက်ကွာစိတ်ညစ်လိုက်တယ်ကန်ဟာကန်လို့ရတယ်မင်းကန်လို့ရ flick up အေးအောင် flick up ဒီကန်ဟောမင်းကန်လို့ရတယ်မင်းကန်လို့ရတယ်ဟာအေးအောင်ရေ okay okay တော်သေးပေါ့ဘတ်တယ်ပြန်တာပေါ့ဘတ်တယ်ပြန်တာပေါ့တော်သေးတယ်တော်သေးတယ်ဟာအေးအောင်ရေတပွဲလုံးတော့တော့မထင်တာဟာတပွဲလုံးဟန်အောင်ရေမိရချဲ့ပြစ်နေပြီချဲ့ပြစ်နေ level 14တယ်ကွာချိုးလိုက်အောင်ကိုလေးကငော level 14တယ်ဟာအယောက်ရေခဏလေးဘန်းကျန်းနဲ့ဘန်းကျန်းနဲ့ဆိုရင်ငါ့ကိုဝင်လိုက်တော့ပေးတယ်ငါပေးမယ်မတူသေးမှာကြော့အမမြင်နေတော့ကောင်းယူအဒီကမိရဘလောက်ချမ်းချမ်းဘန်းကျန်းတော့သူကြော့တယ်သူကဘာနေနေဘလောက်ကြီးချမ်းချမ်းဟန်အောင်ကန်လေးကွာကန်လေးကွာအယောက်ရေပိုဘကကကြအဲ့လောက်တော့မဆော့တတ်ဘူးနော်ဖလစ်ကနဲ့မင်းကိုဝင်ဆွဲလိုက်ပွဲကသိမ်းမှာဒီကောင်မကန်ရဲဘူးဘလုံးတော့ယူပြီးတော့မကန်ရဲတဲ့ကွာကိုမေကိုနွားရအစင်ပြေတယ်ဟာရောက်ရင်မိရလေးတွေ့ပြီးခိုင်းသူ့အက်ဒီဘေးမှာပြီးတယ်အက်ဒီဘေးမှာဘလုံးနေနေဘေးမှာသူ့ရဲ့အက်ဒီရပြီဆိုကျွန်တော်ကပွဲမှာတားတယ်မျိုးမစို့ကြည့်လိုက်မျိုးမစို့ကြည့်လိုက်အချက်ချိုးလိုက်โอเคနော်ကျွန်တော်နောက်ကနေဝင်ပေးတာလေဝင်ပေးတာလေခဏလေးကိုဘကဘသူရောက်နေပြီလဲငါ့ကိုနေဒီဘက်ကလာကြောင်းလေးလာကြောင်းလေးလာကြောင်းလေးအဲမဲမာတစ်ကကျွန်တော်တို့အိမ်နေဒါမှလည်းသေးသွားပြီဦးစင်းလေးဟဲ့စင်းလေးဟဲ့ဟောင်းယူအာရောက်ရဲငါ့ကိုဘသူတို့ကသေးပြန်ပြီဟာစိတ်တွေညစ်တယ်ကွာဘတ်တယ်တာလာတော့ဘလို့သိလို့သိပြန်မသိဘူးငါအဲ့လိုပူပတ်ခြင်းနဲ့ဗျာအဲ့ထံအများကြီးကောင်းတော့ကျွန်တော်ဆော့တတ်တယ်ဟုတ်ပြီလား point ထောင်မှာဆိုရင်ကျွန်တော် role ပဲကျွန်တော်ဆော့တာအချို့ maximum တွေဆိုလည်းကျွန်တော်ရတယ်ဒါပေမဲ့မဆော့ဘူးဘာလို့လဲဆိုတော့ကိုယ့်တဲ့ join တဲ့ maximum တွေကိုကျွန်တော်ဥစားပေးတယ်အဲ့လောက်ကြီးဒီကျွန်တော်ဟိုကမဖြစ်ဘူးကိုယ်ကိုင်နေတာကိုင်ရမှဆိုပြီးမဟုတ်ဘူးလိုတဲ့ role ကိုကျွန်တော်ကိုင်ပေးတယ်အဓိကအဲ့လိုဖြစ်နေမှာကိုယ့်စင်ကိုသူကိုသိရမှာဗျာအဓိကသိတာကို maximum ရတာမရအောင်ဆိုမကိုင်နဲ့ဗျာသိရမှာအဲ့လိုဖြစ်နေရမယ်အားလည်းကြီးကွာစိတ်တွေညစ်နေပြီစိတ်တွေညစ်နေဟောင်းနေဟောင်းနေမိရလေးကိုကြီးထိန်နိုင်ကိုကြီးထိန်နိုင်မင်းတို့လောက်ဆရာကြီးလောက်ဆရာကြီးလောက်ဟာနေခမကဟိုက်ပါကျနေဟိုက်ပါခမကဟိုက်ပါရောက်နေ retreat retreat မပေါ့တော့ retreat မပေါ့တော့ retreat ဟာကောဟာအယောက်ရဲ့တော့ဖီးရရသော်ဟာကွာဘီလို့အယောက်ရဲ့ကောင်းလိုက်တဲ့ဟိုက်ပါဟာတော်ဆိုးနေပြီကွာမဆမမဖတ်တတ်နေပါလေဆိုလို့ငါတို့ရဲ့ဟိုက်ပါက retreat လည်းရှိတယ်လေလေကောင်တာလည်းရှိတယ်သူရဲ့ AD လည်းရှိတယ်ဗျာအဲ့ဒါကိုလောမရဘူး sorry တဲ့ဆဲပြီမရတော့ဘူးလီကို sorry လာကွာလီကို sorry လာထော်တော်ဆုံးနေပြီကွာထော်တော်ဆုံးနေပြီကောင်းကြီးတို့ပဲစဉ်းစားကြည့်တော့ကောင်းကြီးတို့ပဲစဉ်းစားကြည့်တော့ဖြစ်သေးလားဒါလောကမဖြစ်သင့်ဘူးစိတ်တွေညစ်တယ်စိတ်တွေညစ်တယ်လောရမယ့်ဥစ္စာလည်းမရဘူးဟာရောက်ရေငါတို့မှစပန်တိတ်ပြန်ပြီမကမဆိုတဲ့ကောင်တက်လားမသိဘူးမတန်းပေးတာဆက်ပြီးလှုပ်လိုက်တော့တန်းမေးတာဆက်ပြီးလှုပ်လိုက်တော့ငါတို့နှစ်ကောင်ဘလောက်မှမှငါတို့ပွဲရငါတို့ကနိုင်အောင်စော့နိုင်မှုကွာမကမဆက်ကောင်းမှရမှာလက်ကြီးမှဘသူပဲကောင်းကောင်းမကမကောင်းမှပဲပွဲရနိုင်တာအကုန်ပြီးရဒီလိုမျိုးမကမနဲ့စော့နေရတာကွာအကြည့်အောင်ဒါကျွန်တော် point 1000နီးပါးမှနော်ဒီလိုမျိုးမှစမန်းနဲ့စောနေရတယ်အချိန်လေးကိုကြည့်လိုက်တော့အချိန်လေးကိုချက်ချိုးလိုက်တော့နော်တော့အချိန်လေးကိုတစ်ချက်ချိုးလိုက်တော့အကွက်ကတော့တည်းသူတာသွားတာပဲဒါပေမဲ့တာပြီးတော့မိအားဝင်ပြစ်မယ်ဝင်ပြစ်တဲ့အချိန်မှာကျွန်တော်ကပြန်သိမယ်ကျွန်တော်မှစမန်းအရင်ဆုံးချောမယ်ဘတ်တဲမှာဒါပဲ okay okay ငါယူပေးရတယ်မဟုတ်မိအားအောင်ငါကောင်းနေမိအားအောင်မိအားဝင်လာမှာမိအားဝင်လာမှာဘယ်ရောက်ဝင်လာအဲ့မဲ့ဝင်လာပြီအားရောက်ရေးငါကောင်းမှစမန်းပြေးတာဟာတိရောက်ရေလောက်ကြောင်းအားဝင်းချဲနေမှာဖွင့်ပြီးသိအာယောက်ရဲ့လောက်ကြောမင်းကိုပြည့်နေတာမဟုတ်ဘူးယောက်ဘတ်ယောက်ရဲ့ဘတ်ဟာယောက်ဟာခွေးတဲ့မိုက်တဲ့ကောင်ကွာခွေးတဲ့မိုက်တဲ့ကောင်မြင်မှုလားဟောင်းကြီးတို့ဒီလိုပလိယာမျိုးကိုမြင်မှုလားကြည့်တာရောဆဲပြီမရတော့ဆဲပြီနော်ဆဲရမှာပဲဒီချိန်နေမှာဆဲရတော့မယ့်အချိန်နေဖြစ်သွားပြီနော်ချိန်နေတော့ဆိုးတယ်ကွာကောင်ကြီးတို့ရာကြည့်တာရောသူကဘားတယ်တော့ဘားတယ်မမောဘူးလားတဲ့ဗလိန်ရတာဟာမမောဘူးလားတဲ့ကွာမေးရလိုက်တာဟာအယောက်ရေငါတို့ကဂိမ်းကိုနိုင်မို့အတွက်ဆော့နေတာကွာမင်းလိုမျိုးတီတီလာလာတွေလုပ်ဖို့ဆော့နေတာမျိုးမဟုတ်ဘူးငါတို့တွေကရန်တင်နေတာလို့နော်သွားပြီကောင်းကြီးဟာအယောက်ရေမိယာဝင်ပြစ်တာကောင်းသိပြီဟာဆိုသိပြီငါကောင်းနေကယ်လို့ရမလားဝင်းကယ်ကြည့်ပြီဒါပေမဲ့လည်းဗန်ညာမရှိဆိုရင်သိပြီကောင်းကြီးကိုကဝင်မိလိုက်တော့သိပြီပဲမဟုတ်ခုကြည့်လိုက်
马上买来烟球嘛，马上买烟球嘛，买八多币啊，马上买买，谁家的烧米锅呀？妈妈偏爱没听，喏，这老牛安住呢，这老牛跟山呢，少年呢，马上买牛嘴呢，筹码变好几多呢，好几呢，到时候就那不会得套泥巴嘛，喏，但不会得套泥巴嘛。而且嘛，我而且嘛，不，没什么点嘛，不得你们对待路盘伢子，就让来看你的。但不会得套泥巴嘛，就让多变没。对呀，对呀，刚盘的时候就让多变没。喏，都不灵路的，都不灵路的。喏，对呀，都个都啊不老懂。啊，俺们表弟，俺们表弟，记得考你路呗，记得喏，考你路呗，记得 OB， 就让变。这种变，哎，不会变也没变，这种不会变也没变，不会变也没变，再出来 ，OK 呢 ？OK 呢？这种买老马，这种 deposit 老马的，这种买什么的，伢子的，伢的呢？还没这种把路么改下来的时候，这种呢 ，baby 温瑞讲的讲的，这种 baby 改的，三点买的瓜，三点买的，收，三刀啊，对他那种高牛，阿里给嘛，你看路水，来给嘛水，不路你的点嘛，这种哈哈的，叫我点收了，收了高牛，收了。阿哥，我们多变没？变没？好，你都多变没？你都搞苗了，我为了炒嘛，大家没了吧？喂，都到你，谁？谁标了？就那谁标了？谁标了？你还没标五？好朋友，所以我们都为了炒嘛，不用 glory 要不用没？所以我们打了就那苗一度嘛，不能用 glory 要。打了金山做了西亚嘛，别的钱用要那边算，金山做了西亚没？慢慢做不落不在新闻没？白白干的不落落没？半年，就那到嘛？第海瑞嘛？哦，小伢子们小段嘛，输了这种就那到嘛？就那伢来讲的嘛，该输了。好牛，升级了，升级了，上次也是小诺，三倍、两倍、两倍，好牛，老呢，稍微有点带老呢，带谁的？把妈咪 ice cream 塞不 ？ice 里边 ，ice 里边，三嘛呗，好牛的小 ，OK 呢 ，OK 呢，稍微有点老呢咪，但系咧，咪内容啊比较多，知喏？干土鲜了，越菜白嘛，好牛多，知喏？咱咪爱种标准了，这个老咪爱多比，好咪喏？稍微老多一点。老二来烧你毛多比，都表示为老二么毛啊，不累呀了么毛了，不累呀了么毛，老二毛嘞，老二烧也毛嘞。所以叫我们叫那第一排嘛，叫那啊不老呀嘞，是不？我们啊这趟文件嘛被起的不喏。所以叫我们都啊把这部录片呢来让我们第五，哪年里头加的嘛嘞？你们感受新啊，叫那也比如我们阿妈妹妹吧，妹妹也没弄搞你喽，我们阿妈妹妹吧，叫那。就那呢，因为 frame 片比可能呢，就那 skin give 嘛，片吧嘞。那么头部说就那 give 嘛，好不咯？比较着，那特别焦嘞，有啥没有做嘞？就那头部嘛，好不？比较嘛，就那不都把伢子为拉头呢咯？啊，焦焦嘞，啊，功劳把嘞烧焦一点 ，sorry 吧，不拉大意。就那 ID 慢开呢吧 ，ID 慢嘛也嘛吧。所以我们 ID 慢嘛，哎，咱们 comment 都酷嘞，慢开呢，咱们这个阿拉讲路吧。OK， 哥哥嘞 ，ID 慢他吧嘞，一三七二八，所以咱们哥哥也拉头嘞吧，哥哥也，你这老板搞你都赢。